ုပြမှာကအလုံးမလားပါအခုပြမှာကဒီ remittan a ပေါ့နော် remittan a ရဲ့ဒီကုလိတ်တက်မှာဖြစ်သွားတဲ့နောက်ဆုံးပါရှင်းမှာဖြစ်သွားတဲ့ဒီ charging error တော့နောက်ဘလူးဒန်အလုံးလုံမရတဲ့ error တွေပေါ့နော်အဲ့ဒါတွေကိုကျွန်တော်တို့အရင်ဆုံးကတော့ဟိုအနိုင်ပြန်ဆင်းပြီးတော့ပြန်လုပ်လို့ရရလေအဲ့တော့အနိုင်လည်းမဆင်းခြင်းဘူးဆိုလို့ရှိရင်လည်းပဲဒီ firmware တွေကနေပြီးတော့ AK ထိုးလို့ရပါတယ်အဲ့တော့ firmware အနိုင်နဲ့ရပါတော့ AK ထိုးခြင်းထိုးမထိုးခြင်းဆိုလို့ရှိရင်ဒီမှာအာစနေလောက်ပြီးသား firmware တွေရှိတယ်ဟိုပြီးခဲ့တဲ့ရက်တွေကတော့သူများတွေရောင်းနေရတယ်ဒါလည်းအဲ့အခုတည်းကရောင်းတဲ့ firmware ပဲရောင်းနေတဲ့ firmware လို့မတင်မဲ့ထားရတယ်နော်ဒီနေ့တော့နည်းနည်းလေးကြာသွားပြီဆိုတော့ဒါတင်ပြလိုက်တယ်အဲ့တော့ remittan a ကိုအော်အဲ့ဒါဖေးဆိုတာကခုနကတော့ blocker and law ရဲ့အဓိကနောက်ချခြင်းစလို့ချခြင်းနှိုးနှေးသွားတဲ့ error တွေပေါ့နော်အဲ့ဒါတွေဆို default web မှာအကုန်လုံးပြန်ပြီးတော့အဆင်ပြေသွားလိမ့်မယ်အဲ့တော့ဒီ remittan in firmware ကိုဒါ global firmware ရေးမယ်ဆိုလို့ရှိရင်တော့ထုံးစံတိုင်းမှာ blocker and law လုပ်ဖို့လိုမယ်အဲ့တော့ဒီ firmware ရေးပြီးမှ blocker and law လုပ်လည်းပဲရပါတယ်အဲ့တော့အကောင်းဆုံးနည်းကတော့အရင်ဆုံး firmware ရေးချလိုက်ပြီးကမှပဲ blocker and law လုပ်လိုက် blocker and law လုပ်လိုက်အဲ့ဒါဆိုလည်းအဆင်ပြေတယ်ဒီမှာကျွန်တော်ရေးပစ်ထားတဲ့လိုမျိုးပဲအဲ blocker and law လုပ်ဖို့တော့လုပ်မယ်ပေါ့နော်အဲ့တော့ blocker and law လုပ်ဖို့လိုလဲဆိုတဲ့အနေထားမှာအရင် version နဲ့မှာနောက်ဆုံး version မှာ blocker and law ကခက်တဲ့အတွက်ဒီ firmware ကအရင်ရေးချလိုက်ပြီးကမှပဲ blocker and law လုပ်လိုက်အဲ့ဆိုလို့ရှိရင်အဆင်ပြေသွားလိမ့်မယ်လीနော်အဲ့တော့ blocker and law တော့လုပ်ပေးရမယ်အဲ့တော့ firmware feature အနေနဲ့ကတော့ထုံးစံနိုင်မယ် global run audio error တွေ sync error တွေနောက်တစ်ချက်ကဒီမှာအဓိကပြဿနာဖြစ်တဲ့ charging error ရဲ့အဆင်ပြေသွားမယ်အဲ Google Play Store ပြည့်တယ်လည်းအကုန်ပါမယ်။အမိုင်းရိုင်နေလည်းပဲအကုန်စင်ပြမယ်။ Story Error တွေ Wi-Fi Bluetooth Error တွေလည်းပဲဘာမှမရှိပါဘူး။အဲ့တော့ထုံးစံနိုင်မယ် Remittan A Dandy Lion Dandy Lion ပေါ့နော်။ဒီ Lion တော့ Global Size အနေနဲ့ကတော့အဲ 3.12 ပေါ့နော်။ 3.12GB ပေါ့နော်။ 3.12GB ရှိမယ်။ Password အနေနဲ့တော့ fan194.com ဆိုပြီးတော့ဒီမှာကျွန်တော်ရေးပေးထားတဲ့အတိုင်းပဲစလုံးကြီးနေတာရေးပေးလိုက်MDK ပါပဲအဲ့တော့လင့်အနေနဲ့ကလည်းပဲဒီမှာ website မှာချိန်ထားတဲ့ထုံးစံတိုင်းပဲမိကာနဲ့ media fire နဲ့ချိန်ထားနေမယ်အဲ့တော့နောက်တစ်ချက်ကဒီမှာ blocker and law က blocker and law လုပ်မယ်ဆိုလို့ရှိရင်ဒီ recovery 5.0 ကနေပြီးတော့ဗောနော်ဒီ recovery 5.0 ကနေလုပ်လို့ရအောင်လည်းပဲကျွန်တော်လုပ်ပေးထားတယ်ဒီ recovery 5.0 ကနေပြီးတော့လုပ်လို့ရအောင်လည်းပဲဒါအရင်အစိအကိုဆိုထားရအောင်ပဲ2ပါဒီ2ကတော့အဲသူထွက်တပီးခြင်းပဲဟို crack group တို့မှာလည်းပဲရောက်နေဆိုတော့ဒီနေ့မှဒီမှာတင်ပေးလိုက်တယ်အဲ့တော့သူ့ကိုတီတန်ပို့အနေနဲ့လည်းပဲတက်တင်ပေးမယ်အဲ့တော့ဒီမှာဒီ link နဲ့ download နဲ့တစ်ခါတွေ့အောင်ဆိုပြီးတော့ color လေးတွေချက်ထားပြီးတော့2 link လေးပါတွေ့အောင်လုပ်ထားတယ်အဲ့တော့ဘလူးဒန်လောက်ပဲလုံးချင်တဲ့အကူတွေဆိုလို့ရှိရင်တော့ဒီ firmware မရေးလည်းပဲရပါတယ်ဒီမှာဘလူးဒန်လောက်2လေးယူပြီးတော့ recovery 5.0 ကနေပြီးတော့ဘလူးဒန်လောက်လိုက်အဲ့ဒါလည်းအဆင်ပြေတယ်အဲ့တော့ global change မယ်ခုနက charging error တွေဖြစ်မယ်အကုန်လုံးဖြစ်မယ်ဆိုလို့ရှိရင်တော့ firmware အရင်ရေးလိုက်ရေးပြီးမှပဲဒီကောင်လေးနဲ့လုပ်လိုက်ပါတော့အာ blocker and law လုပ်လိုက်ပေါ့ blocker and law လုပ်လိုက်အဲ့တော့ဒီကောင်လေးမှာတော့ကျွန်တော်တို့အကုန်လုံး offboarding အကုန်လုံးပေးတယ်ပေါ့နော် latest version ထိကို recovery 5.0 ဆိုတော့ blocker and law လုပ်လို့ရအဲ့တော့ကိုယ်မြင်ရှိလို့ပဲတုံးချကြပါတော့အဲ့တော့ firmware ကတော့ remittan a dandelion or error fix mdk global firmware ပေါ့နော်ဆက်တက်ပြီးသားပါပဲရေနှောင်းကသူ1000နဲ့ရောင်းနေကြတယ်ဖန်ဝင်လေးနေနော်အဲ့ဒါလေအတော့ဒီမှာအဲကာနဲ့ media fire နဲ့ ads တွေလည်းပဲအခုချိန်မှာမပါသေးဘူးဆိုတော့လေ download ဆွဲရလည်းပဲအဆင်ပြေမှာပါအလုံးအဆင်ပြေမယ်လို့လည်းမျှော်လင့်နေတယ်နော်